လက်ရှိသတင်းပတ်မှာ American Dollar အပါအဝင်နိုင်ငံများငွေလဲဈေးနှုန်းတွေကျဆင်းလာပြီး Academy အခောက်ရွှေဈေးပါကျဆင်းလာတယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းတွင် American Dollar တစ်ဒေါ်လာနဲ့ကျ8100နီးပါးဈေးရောက်ရှိပြီးနောက်ဒီကနေ့စက်တင်ဘာလ9ရက်နေ့မှာဒေါ်လာနဲ့ကျပ်အယောင်9600ကျပ်နဲ့အဝယ် 9400 ဖြင့်ဈေးပွင့်ကြောင်းဈေးကွက်အတွင်းကစုံစမ်းသိရပါဗျ။အခုချိန်ကြာတာလဲခဏပဲကြာတာအပြောင်းလဲတစ်ခုခုရှိလို့ကြတာမျိုးနောက်ဆိုရင်ဒေါ်လာဈေးကဒေါ်လာ6000ပတ်ဝန်းကျင်လောက်မှရှိနေမယ်လို့ဒေါ်လာအယောင်ဝယ်လူတွေကသုံးသပ်နေတာရှိတယ်လို့ဒေါ်လာစုဆောင်သူတူက ARE Times ကိုပြောပါရယ်တင်ယွန်ဈေးဟာတင်ယွန်နဲ့7000နီးပါးရောက်ရှိပြီးနောက်မှာတင်ယွန်နဲ့7900တို့ကျဆင်းလာကြောင်းဝန်ထမ်းလူတွေခြံကသိရပါရယ်ဒါအပြင် Time Pass ဈေးဟာ Time တစ်ပတ်နဲ့150နီးပါးဈေးမြင့်တက်လာပြီးနောက်မှာတိုင်းတစ်ပတ်နဲ့ကျပ်149ကျပ်ထိပြန်လည်ကျဆင်းလာကြောင်းဝင်ရဲဝင်စားမှုပေးသူတွေထံကစုံစမ်းသိရပါဗျ။ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကအကယ်ဒမီခောက်ရွှေဈေးတင်ဝင်သတ်မှတ်နှုန်းနာဈေးမှာတစ်ကျပ်သားကိုကျပ်သိန်း50သတ်မှတ်ထားကအဲ့ဒီဈေးတိုင်းရောင်းဝယ်ကြဖို့ထုတ်ပြန်ထားပါဗျ။ပြင်မပေါင်ဈေးမှာတော့အကယ်ဒမီခောက်ရွှေဈေးဟာတစ်ကျပ်သားနဲ့ကျပ်65သိန်းမှသိန်း90ကျားဈေးနှုန်းရှိပြီးကျောင်းသူဝယ်သူအကြိုက်ဈေးဖြင့်အကျောင်းဝယ်ဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာလမှာအမေရိကန်ဒေါ်လာကျပ်3,420၊တရုတ်ယွမ်480ကျပ်နဲ့တိုင်းဘတ်68ကျပ်သာရှိပြီးပြင်ပရွှေပေါင်ဈေးအကယ်ဒမီအခောက်ရွှေတစ်ကျပ်သာကျပ်35သိန်းရှိပါတယ်။